င်္ဂလာခင်ဗျာဟုတ်ကဲ့မင်္ဂလာပါဒီနေ့မေလ18ရက်နေ့ကစုံလာပြည့်နေ့အတွက်သတင်းစာပေါ်ကဖတ်စရာအစီအစဉ်ကိုတော့ကျွန်တော်အာကာနဲ့ကျွန်တော်ချမ်းမြောင်တို့တင်ဆက်ပေးပါမယ်ဟုတ်ကဲ့ပါကိုချမ်းမြောင်ကြီးဒီနေ့ကတော့ကျွန်တော်တို့ဒါကစုံလာပြည့်ဗုဒ္ဓနေ့နေတူးနေ့မြတ်ဖြစ်ပါတယ်ဒီနေ့မှာထွက်လာတဲ့သတင်းစာတွေ channel တွေကဒါကောင်းတဲ့မြန်ဖုံးသတင်းလေးတွေလည်းအရင်ဆုံးပြောပြပါအောင်ဗျဟုတ်ကဲ့ကိုဒါကျွန်တော်အရင်ဆုံးအနေနဲ့ပေါ့နော်ဒီစံတော်ချိန်သတင်းစာမှာပါတယ်မြန်ဖုံးသတင်းတစ်ခုရွေးထားတယ်ဗျဟုတ်ကဲ့ပါခင်ဗျာဆိုရင်ဒီလျှက်စစ်လိုအပ်ချက်ကြောင့်ပေါ့နော်ဒီ2019ခုနှစ်မကုန်ပြီဒီနိုင်ငံတော်ရဲ့လျှက်စစ်လိုအပ်ချက်ဒီ50ရာခိုင်နှုန်းကိုသုံးဆွဲနိုင်အောင်ဆိုပြီးတော့ဒီနိုင်ငံတော်တိုင်းပြည်ကပို့ကဆောင်ရွက်နေရဆိုပြီးပြောဆိုတဲ့သတင်းပါဗျာဟုတ်ကဲ့ပါခင်ဗျာဒါကတော့ကျွန်တော်တို့ဒါမနေ့ကတုန်းကမန္တလေးတိုင်းဒေသကြီးကြောက်ဆက်ခရိုင်ဒါစင်ကိုင်မြို့ဘဲလင်းကျေးရွာမှာဒါကျွန်တော်တို့တဘာတံငွေသုံးဓာတ်ပိတ်ဆက်ယုံဖွင့်ပွဲပါခင်ဗျာဒီဆက်ယုံဖွင့်ပွဲမှာနိုင်ငံတော်ရဲ့တိုင်းပြည်ကပို့ကိုကပြောဆိုသွားတာပါလက်ရှိမှာတော့ကျွန်တော်တို့နိုင်ငံကတော့လျှက်စစ်တာအသုံးဆွဲနိုင်မှုကတနိုင်ငံလို့တိုက်တာနေနေဆိုလို့ရှိရင်50ရာခိုင်နှုန်းမပြည့်သေးပါဘူး။အင်းဒီချင်းနိုင်ငံတွေမှာဆိုလို့ရှိရင်80 90 100ရာခိုင်နှုန်းထိရနေတဲ့အခြေအနေရှိနေတဲ့အတွက်ဒါတိုင်းပြည်ကလည်းဒီ2019မကုန်ပြီမှာတော့ကျွန်တော်တို့ဒီနှစ်ပေါ့ဗျာမကုန်ပြီမှာတော့50ရာခိုင်နှုန်းကိုတော့သုံးဆွဲနိုင်အောင်ကြိုးစားနေပါတယ်ဆိုတာကိုပြောဆိုသွားတဲ့အခြေအနေလေးပဲဖြစ်ပါတယ်။ဒါလေးကလည်းကျွန်တော်တနိုင်ငံလုံးနဲ့သက်ဆိုင်တဲ့လျှက်စစ်ကိစ္စလေးပါပဲခင်ဗျ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါခင်ဗျ။နောက်တဲ့သတင်းတစ်ပုတ်နေတယ်ဗောနော်ဒီဒီတပွိုင်းမှာပါတယ်ဒီမြန်ဖုံးသတင်းတစ်ပုတ်ကိုကျွန်တော်ကြွေးထားတယ်ဟုတ်ကဲ့ပါခင်ဗျမူကျိုးဆက်ခွင့်အချိန်ကြောင့်ဒီကြိုက်တူးစီရောရွှေပြောင်းများကွာကြရဆိုတဲ့သတင်းပါဗျာကိုဟုတ်ကဲ့ပါခင်ဗျဒါကတော့ကျွန်တော်တို့မေလ15ရက်နေ့ဗောနော်မေလ15ရက်နေ့ကကျွန်တော်တို့ဒါလေပြင်းမုန်တိုင်းတွေတိုက်တယ်ကျွန်တော်တို့ဒီမူကျိုးတွေလည်းဖြစ်ပါတယ်တနိုင်ငံလုံးရဲ့နေရာတော်တော်များများအနှံ့ပြားမှာဒီဖြစ်စဉ်ကတော့အဓိကကျွန်တော်တို့ဒီကြိုက်တူးစီရဲ့အနီးကရသေးတောင်အရိယာရှိုးတစ်ခုတည်းကိုမိုးကျိုးကတော့ပြစ်တာပါကျွန်တော်တို့ဒီစီဒီမှာကတော့မိုးကျိုးလွှဲတက်ထားပါတယ်ဒါပေမဲ့ဒီရွှေပြားတွေရဲ့အရှောင်ထွက်နေတာရဲ့နောက်တစ်ခုကကျွန်တော်တို့ဒီစလိုက်မီတွေကလည်းထိုးထားတဲ့ခါကျတော့ဒီဖြစ်စဉ်လေးကြောင့်မို့လို့ကျွန်တော်တို့ဒီမိုးကျိုးကတော့ဒါနည်းနည်းလေးဟတ်သွားပြီးတော့ရွှေပြားတွေဟိုကွာကြတဲ့သဘောပါပဲခင်ဗျဒီနောက်ဆုံးမျက်နှာပုံတစ်ခုပါဗောနော်ဒီဘူကျုံဆန်ရုပ်ပုံပါဒီငွေစက်ကူကိုဒီယခုနှစ်ကုန်ပိုင်းမှာထုတ်မယ်ဆိုပြီးတော့ဒါဒီဒါဘူဟိုဘန်ဒူကရာပြောလိုက်တဲ့သတင်းပါဗျာဟုတ်ကဲ့ပါခင်ဗျကျွန်တော်ဒါမနေ့ကတော့နေပြီးတော့မှလှုပ်တဲ့ကျွန်တော်တို့ဒါဘူဟိုဘန်ရဲ့ဒါတတိယဒီအစိုးရအဖွဲ့ပေါ့နော်အစိုးရအဖွဲ့ရဲ့တတိယတစ်နှစ်တာကာလရဲ့ဒါသတင်းစာရှင်းလင်းပွဲဒီသတင်းစာရှင်းလင်းပွဲမှာဒါဘူဘန်ဒိုကရာကပြောဆိုသွားတာပါအခုချိန်မှာတော့ကျွန်တော် security ဘိုင်းနဲ့တခြားဟိုလိုအပ်တဲ့အပိုင်းတွေကိုကျွန်တော်တို့ဒါ design ဘိုင်းတွေကိုသူတို့ဆောင်ရွက်နေကြပြီပေါ့နော်ကျွန်တော်ဒီဘူဘန်ဒိုကရာပြောတာတော့ဒီဘူဂျုတ်ပုံမှန်ငွေစက်ကူတွေထုတ်ဖို့ကိစ္စကိုတော့2019ပြည်ထောင်စုလွှတ်တော်မှာအရင်ဆုံးတင်ခဲ့တာလည်းဖြစ်ပါတယ်ခင်ဗျာဒီအစိုးရအောင်မြင်ခဲ့ပြီးတော့အခုချိန်မှာထုတ်ဖို့ပြင်ဆင်နေတာပါဒါပေမဲ့ဟိုနည်းနည်းလေးဟိုတချို့ပြည်သူတွေကတော့နောက်ကျနေတယ်လို့ယူဆတာရှိပေမဲ့ကျွန်တော်ဥပမာအမေရိကန်လိုနိုင်ငံမျိုးတွေတခြားတကယ်ကမ္ဘာဖွံ့ဖြိုးပြီးနိုင်ငံတွေတောင်မှပဲကျွန်တော်ငွေစက်ကူတခုထုတ်ဖို့အတွက်ကိုနှစ်နှစ်သုံးနှစ်လောက်အချိန်ယူတယ်အဲ့လိုမျိုးကြိုးပြင်ဆင်ပြီးတော့မှထုတ်ကြတာဖြစ်ပါတယ် security ဘိုင်းလည်းပါတယ်လို့ design ဘိုင်းလည်းပါပါတယ်ဒါပေမဲ့ဒီနှစ်အဲကုံလောက်ဆိုလို့ရှင်တော့ဒါဘူဂျုတ်ပုံပါငွေစက်ကူတွေထွက်လာတော့မှာပြည်သူတွေရဲ့ဒါကျွန်တော်တို့ဟိုမျောလင်းနေတယ်မျောလင်းချက်လေးတခုပေါ့ခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ပါခင်ဗျအဲ့ဒါဆိုလို့ရှင်ကိုချမ်းမြောင်ကြီးကျွန်တော်အိဒအာဘောကိုပဲဆက်ပြီးတော့ပြောပြလိုက်ပါမယ်ခင်ဗျကျွန်တော်အိဒအာဘောတော့ဒါမြန်မာတိုင်းနေ့စဉ်သတင်းစာရေးစာမျက်နှာ6ကအိဒအာဘောကိုကျွန်တော်ပြောပြချင်ပါတယ်ဒါဒီနေ့ကတော့ကျွန်တော်ဒါဖွင့်မှလည်းပြောခဲ့သလိုပါပဲကစုံလာပြည့်ဗုဒ္ဓနေ့နေတူးနေ့ပြတ်တခုလည်းဖြစ်ပါတယ်ခင်ဗျအိဒအာဘောကြီးခေါင်းစဉ်လေးကတော့ဗုဒ္ဓရဲ့စိတ်သက်ကူးဆက်ယူနိုင်ပါစေဆိုပြီးတော့သူကဒီလိုမျိုးလေးညွှန်ထားပါတယ်ဒီမှာကစုံလာပြည့်နေ့ကတော့ဗုဒ္ဓဘာသာဝင်အလုံးအတွက်အထွတ်မြတ်ထားရနေတူးနေ့မြတ်လည်းဖြစ်ပါတယ်ကစုံလာပြည့်နေ့ကဖျားရှင်နဲ့ပတ်သက်တဲ့ဖျားဖြစ်မယ်ဆိုပြီးတော့ဒါဗျာဒိတ်စကားခံယူရတဲ့နေ့ဖျားဖြစ်မဲ့နောက်ဆုံးဘဝဖျားလောင်းအဖြစ်ဖွားမြင်တော်မူတဲ့နေ့ဖျားဖြစ်ကိုရောက်တော်မူတဲ့နေ့နောက်တစ်ခါပရိနိဗ္ဗာန်ဆန်တော်မူတဲ့နေ့စတဲ့ထူးခြားတဲ့နေတူးနေ့မြတ်ဒါမှတ်တမ်းဝင်နေ့တွေလည်းဖြစ်ပါတယ်ဒီဗဒ္ဓကမ္မမှာပွင့်တော်မူတဲ့ဖျားငါးစုမှာနောက်ဆုံးပွင့်ခဲ့တဲ့ဂေါတမဗုဒ္ဓကတော့ဒီအကြောင်းအရာလေးမျိုးကိုဒီကစုံလာပြည့်နေ့မှာပဲဖြစ်ခဲ့တာလဲဖြစ်ပါတယ်ခင်ဗျမြန်မာနိုင်ငံအပါအဝင်ထိုင်းတိရိလင်္ကာစတဲ့ဗုဒ္ဓဘာသာဝင်နိုင်ငံတွေမှာဒီဗုဒ္ဓနေ့ကိုအလေးမြတ်ပူဇော်ကြပါတယ်စင်စစ်အဖြစ်တော့ကစုံလာပြည့်နေ့ဟာဗုဒ္ဓဝင်သမိုင်းမှာဖျားရှင်နိုင်တဲ့ပတ်သက်တဲ့နေ့လဲဖြစ်ပါတယ်ဟုတ်ကဲ့ဒီလိုမျိုးဒါထူးကဲလေးမြတ်တာတွေကြောင့်ဒါကုလသမဂ္ဂအဖွဲ့ကတော့မှာပဲကျွန်တော်တို့ဒါကစုံလာပြည့်နေ့ကိုအပြည့်အစုံဆိုင်ရာဒါရုံးပိတ်ရက်နေ့အဖြစ်1999ခုနှစ်ဒီဇင်ဘာလကဆုံးဖြတ်ပေးခဲ့ပါတယ်ဒီလိုသတ်မှတ်ရတဲ့အကြောင်းရင်းကတော့တဲ့ဂေါတမဗုဒ္ဓဖျားရှင်ရဲ့သာသနာတော်ဟာကမ္ဘာပေါ်မှာတည်တန်းရှိကြတဲ့ဘာသာတစ်ခုဖြစ်တဲ့အပြင်တဲ့ဖျားရှင်ရဲ့အဆုံးအမတော်ဟာနှစ်ပေါင်း2500ကျော်တိုင်အောင်လူသားတွေအပေါ်ကိုဒါဟိုအေးချမ်းမှုတွေရအောင်ဒီလိုမျိုးဆောင်ရွက်ပေးခဲ့တယ်ဆိုပြီးတော့ဖော်ပြထားပါတယ်နောက်နာခတ်မှာလည်းကမ္ဘာလူသားတွေအပေါ်မှာကောင်းကျိုးတွေဆက်လက်တက်ရောက်နေမှာဖြစ်ပြီးတော့ဒါအတွက်ကြောင့်မို့လို့ဒါကုလသမဂ္ဂဘိုးဌာနချုပ်ကဘိုးဌာနချုပ်နဲ့ကမ္ဘာပေါ်ကဒါကုလသမဂ္ဂဌာနအသီးသီးတို့ကတော့ကစုံလာပြည့်ဗုဒ္ဓနေ့ကိုတဲ့ဒါအပြည့်အစုံရုံးမရက်ဖြစ်တတ်မှတ်ရမည်ဟုဖော်ပြခဲ့တာလည်းဖြစ်ပါတယ်ခင်ဗျကျွန်တော်တို့ဒါဗုဒ္ဓဘာသာရဲ့ဒီနှစ်ပေါင်း2500တိုင်အောင်ကျွန်တော်လူသားတွေပေါ်မှာရှိခဲ့တဲ့ကောင်းကျိုးတွေကြောင့်ဒီလိုမျိုးတတ်မှတ်ခဲ့တာလည်းဖြစ်ပါတယ်ခင်ဗျသူကဒီအာဘော်ရဲ့နောက်ဆုံးအညွှန်းလေးကတော့သူတစ်ပါးကျိုးကိုတဲဖို့ဆောင်ရွက်လို့စိတ်ကတော့မဟာကယူနာစိတ်ဖြစ်ပါတယ်တဲ့သို့တော်လည်းဒီမဟာကယူနာစိတ်အတိုင်းအပြည့်အဝ
ဒါလုတ်ပေးဆောင်ပေးနိုင်ရင်သိစရာမှန်သမျှကိုအကုန်သိနေရင်လည်းလိုအပ်ပါတယ်။ရှင်ကတော့ဒါပညာပဲဖြစ်ပါတယ်။ဘုရားကပညာနဲ့ဂိဥ္ဏတကုသလုံးပြည့်ဝတဲ့ပုဂ္ဂိုလ်သူဖြစ်ပါတယ်။ဒါကြောင့်မို့လို့ဒါကဆုံလားပြည့်နေကိုဘုရားနေ့ဖြစ်ကြီးညိုပူဇော်ရမှာတော့တဲ့ဘုရားရဲ့သူတစ်ပါးအကျိုးလိုလားစိတ်ကိုအာယုံရောက်ရှိပြီးတော့ဒီစိတ်ဓာတ်တွေမိမိထံကိုကူးယူနိုင်ပါစေကြောင်းဒါမြန်မာတိုင်းနေစဉ်ကဓမ္မခေါင်းလောင်းထိုးလိုက်ရပါတယ်ဆိုပြီးတော့တော့ဒီလိုမျိုးဒီအာဘော်လေးမှာတော့ရှင်ညွှန်ထားပါတယ်ခင်ဗျဒါဘုရားရဲ့စိတ်ဓာတ်ကိုကူးဆက်နိုင်ကြပါစေဆိုတော့ဒီရွေးချက်နဲ့လည်းကျွန်တော်တို့အနေနဲ့ဒီအာဘော်လေးကိုဖော်ပြပေးလိုက်ခြင်းလည်းဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါကိုကရောဟုတ်ကဲ့ကိုကဒီအိဒါအာဘော်ဖက်ပြပြီးတော့เนาะကျွန်တော်ဒီတရင်တွေကိုဆက်ဖက်ပြပေးခြင်းဟုတ်ကဲ့ပါခင်ဗျဒီ 7 day daily မှာပါတယ်ဒီပိတ်ပင်ခံရတဲ့နေရာ3ခုမှာဒီဝိပုစုတောင်းပွဲတွေပြုလုပ်ခွင့်ရတယ်ဆိုတဲ့တရင်ပါပဲဟုတ်ကဲ့ပါခင်ဗျဒါကိုပြီးတော့ဒီဘာသာရေးလူမျိုးရေးမတည်ငြိမ်တဲ့ဒီလှုပ်ဆောင်တဲ့အတွက်ကြောင့်ဒီကန့်ကွက်တယ်ဆိုပြီးတော့ဒီနှင်းစီဗျူလှုပ်ရှားမှုလဲဒါမနေ့ကလှုပ်ခဲ့ရတယ်တရင်ပါဗျာဝိပုစုတောင်းတဲ့နေရာတွေမှာကျွန်တော်တို့လူအုပ်စုလိုက်ရှာနေချီပြီးတော့လာဝိုင်းတာဗောနော်ဒီနေရာတွေကတော့ကျွန်တော်အစိုးရအဖွဲ့ကိုယ်တိုင်ခွင့်ပြုထားတဲ့နေရာတွေပါဟုတ်ကဲ့ပါဒီမှာဆိုရင်တော့ကျွန်တော်တို့ဒီပြိပခရဲ့နောက်ဆုံးဟိုငင်းရဲသွားတဲ့အခြေအနေရဲ့ဒါနှင်းစီဗျူလှူရှောင်းမှုလေးတွေကိုလည်းဒါဆက်ပြီးတော့ပြပြပါအောင်ကိုချမ်းမြေပါဝင်ဟုတ်ကဲ့ပါဒီတကုံမျိုးတစ်တောင်ပိုင်းမျိုးနယ်မှာဆိုရင်ဒီပြိပင်ခံထားရတဲ့အစ္စလမ်ဘာသာဝင်တွေဥပုလာဝိပုစုတောင်းပွဲကိုဒီအာနာဝယ်နေရနေတော့ပြန်လဲခွင့်ပြုပေးလိုက်တယ်ဆိုပြီးတော့ဗောနော်ဒီမြန်မာနိုင်ငံအစ္စလမ်ဘာသာကြီးအဖွဲ့အတွင်းမှုဒီဦးနာရွှေကပြောလိုက်တာဒါသူကဆိုရင်ဗောနော်ဒီတိုင်းထွေကဝိပုလို့ရပြီဆိုပြီးတော့အကြောင်းကြားလာတယ်ဒီအတွက်ကြောင့်တော့ဒီဝိပုစုတောင်းပွဲကို300စလုံးမှလုပ်နေပြီဆိုပြီးတော့ဒါဦးနာရွှေကပြောတာပါဗျာဟုတ်ကဲ့ပါခင်ဗျာမေလ15ရက်နေ့ကဆိုရင်ဒါတကုံမျိုးတစ်တောင်ပိုင်း64ရပ်ကွက်နဲ့106ရပ်ကွက်မှာရှိတယ်ဒီဦးတင်ဆိုးနဲ့ဦးရင်အောင်တို့နေမှာအစ္စလမ်ဘာသာဝင်တို့ဥပုလာဟိုကစုပေါင်းဝိပုစုတောင်းပွဲပြုလို့ရအောင်ဒီမိုက်ကယ်ကျော်မြင့်ဦးဆောင်တယ်ဗောနော်ဒီတန်ခါချုပ်ပေါင်းပြီးဒီအမျိုးသားကြီးလှုပ်ရှားတဲ့အမျိုးသားကြီးလှုပ်ရှားသူဆိုတော့ဒီတက်ကြွလှုပ်ရှားသူ100လောက်ကနေပြီးတော့ဝင်ရောက်တာစီပြိပင်ခဲ့တာဗျာအဲ့မှာနှစ်ဖက်တိတိဝူဖြစ်ပြီးတော့နည်းနည်းဟုတ်ကဲ့ဟိုဟာပညာပေါ်မှုလေးရှိခဲ့ပါဗျာဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာဒီပြီးတော့လဲကျွန်တော်ဒါလာပြီးတော့တာစီခဲ့တဲ့သူတွေကတော့ကျွန်တော်ရက်ွက်ထဲကမဟုတ်ပါဘူးခင်ဗျာတခြားနေရာကနေပြီးတော့လာပြီးတော့ဟိုအဲ့လိုမျိုးတာစီတာတွေလုတ်ခဲ့တာပါခင်ဗျာဒီအစ္စလမ်ဘာသာဝင်တွေပေါ့နော်ကိုအစ္စလမ်ဘာသာဝင်တွေဒီဝိပုစုတောင်းမှုတာပြိပင်ခံရတဲ့အပေါ်မှာဒီစာနာထောက်ထားတဲ့အနေနဲ့ပေါ့နော်ဒီငိမ့်ငိမ့်လိုလာတဲ့လူငယ်တွေကနေပြီးတော့ဒါစုပေါင်းပြီးတော့နင်းစီဗျူလှုပ်ရှားမှုဆိုတော့နင်းစီဗျူလူတွေဒီပေးကန်းနဲ့ဒီလှုပ်ရှားမှုဆိုပြီးတော့ဒါမနေ့ကဒါပြုလုပ်ခဲ့တာပါဗျာဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါကိုချမ်းမြောင်ကြီးကျွန်တော်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့မိုက်ကယ်ကျော်မြင့်ဦးဆောင်တဲ့ကျွန်တော်လူပုဂ္ဂိုလ်တချို့ကိုလည်းကျွန်တော်တို့ဒါ9ရက်9ခါခွေးနဲ့ကျွန်တော်တို့အခုချိန်မှာအမှုဖွင့်လာတာလည်းရှိပါတယ်ဒါပေမဲ့သူတို့တော့ဖန်ဆီးနိုင်ကျွန်တော်မရှိသေးပါဘူးကျွန်တော်ဘာဖြစ်ပါခင်ဗျာဒီလိုမျိုးကျွန်တော်ဒီနိုင်ငံတခုဖွံ့ဖြိုးတိုးတက်ရေးကိုဦးတည်နေတဲ့အချိန်မှာအခုလိုမျိုးဘာသာရေးလူမျိုးကြီးတော့ဖြစ်စဉ်တွေပြိပခါတွေမရှိဘဲနဲ့ငင်းငင်းချမ်းချမ်းလေးနဲ့ကျွန်တော်တို့ကိုတိုးတက်မှုလေးတွေဖြစ်ရင်တော့အကောင်းဆုံးပဲဖြစ်ပါတယ်ဒါဒီကတော့ကျွန်တော်တို့သူ့ဘာသာသူယုံကြည်မှုနဲ့ကိုယ်ပဲကိုယ့်ဘာသာကိုယုံကြည်မှုနဲ့ငြိမ်းချမ်းကိုယ်ပဲကြားတာကတော့ကျွန်တော်တို့ဒါအကောင်းဆုံးနည်းလမ်းတစ်ခုလည်းဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်တော့ကိုချမ်းမြောင်ကြီးကျွန်တော်ဒုတိယသတင်းစလိုက်ပါမယ်ခင်ဗျဟုတ်ကဲ့ပါဟုတ်ကဲ့ဒုတိယသတင်းကိုတော့ကျွန်တော် Daily Level သတင်းစာရဲ့စာမျက်နှာ2-3မှာဖော်ပြထားတဲ့သတင်းလေးတစ်ခုပါဒါကတော့ကျွန်တော်တို့ဒါငြိမ်းချမ်းရေးနဲ့ပတ်သက်ပါတယ်တိုင်းသားအရေးနဲ့လည်းပတ်သက်တယ်လို့ပြောလို့ရပါတယ်ဒါ NCA လက်မှတ်ရေးထိုးထားတဲ့တိုင်းသားလက်နက်ကိုင်တွေနဲ့ဖွဲ့စည်းထားတဲ့ PPST မှာဆိုလို့ရှိရင်တော့ KNU နှုတ်ထွက်သွားပါပြီခင်ဗျာဒါကတော့ကျွန်တော် KNU ဆိုတော့တိုင်းသားအဖွဲ့တွေထဲမှာတကယ်အင်အားကြီးအဖွဲ့တစ်ခုလည်းဖြစ်ပါတယ်ဟုတ်ကဲ့ပါဒါမှတော့တိုင်းကလုံးပြစ်ကတ်တိုက်ခိုက်မှုရစဲသဘောတူစာချုပ်တဲ့ NCA လက်မှတ်ရေးထိုးထားတဲ့ဒီတိုင်းသားလက်နက်ကိုင်အဖွဲ့ခေါင်းဆောင်တွေနဲ့ဖွဲ့စည်းထားတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPST ကတော့ဒါကရင်အမျိုးသားအစည်းအရုံး KNU နှုတ်ထွက်သွားပါတယ်ဒါPBSD ရဲ့အစည်းအဝေးကိုတော့ထိုင်းနိုင်ငံချင်းမိုင်မှာမေလ14ရက်နေ့ကနေစတင်ပြုလုပ်နေပါတယ်။အစည်းအဝေးရဲ့စတုတ္ထနေ့ဖြစ်တဲ့19ရက်နေ့မှာ KNU အထွေထွေအတွင်းရေးမှူးပေါ့နော်။ဒါဖရိုစောတာဒိုမူကဒါနှုတ်ထွက်စာကိုတင်ပြခဲ့ခြင်းဖြစ်ပြီးတော့တဘာပတိဖြစ်တဲ့ပို့မျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်ဒါဘုံမူကြီးခုံဥကာကအတည်ပြုခဲ့ပါတယ်။ဒီမှာတော့ကျွန်တော်တို့ဒါဘုံမူကြီးခုံဥကာသူပြောထားတာကတော့ဟုတ်ပါတယ်တဲ့သူတို့စတင်တယ်သူတို့ဒါဗဟိုကော်မတီဆုံးဖြတ်ချက်ဆိုပြီးတော့စတင်လာတာတွေ့ရတယ်ဘာကြောင့်မှတော့မဟုတ်ပါတယ်သူတို့တစ်ဖွဲ့ချင်းလုံးစရာလေးလည်းရှိတယ်ဗောတဲ့ဒါသူတို့ PPST ကိုလည်း PPCM ဆိုပြီးအသွင်ပြောင်းကျင်တယ်ဗောတဲ့အဲ့ဒါတွေကိုဒါအသွင်ပြောင်းကျင်တဲ့ခါကိုနောက်မှ proposal တင်တာဗောနှုတ်ထွက်တာကအရှင်ထွက်တာထွက်ပြီးတော့သူတို့ဒါ PPCM မှာတဲ့သူတို့ဆက်လုပ်မှာဗောဝါသနာတူတဲ့သူတွေလည်းလိုက်ကြဗောတဲ့မတူရင်လည်းPPST မှာကြံပေါ့ဆိုပြီးတော့သူကဒီလိုမျိုးပြောထားပါတယ်ခင်ဗျဒီ PPST တည်ဝင်ရှစ်ဖွဲ့မှာတော့အများစုကတော့ဒါ PPST ရဲ့အစုအဖွဲ့ကိုသာဆက်သွားဖို့ဆန္ဒရှိနေပြီးတော့ KNU ကတင်ပြတဲ့ Peace Process ဒါ Coordination Committee PPCM ကိုပေါ့နော်ဒါလက်မှတ်ခံကြောင်း၎င်းကပြောပါတယ်ဆိုပြီးတော့ဆက်ပြီးတော့ရှင်းထားပါတယ်ဒီမှာကတော့ဗမူကြီးခုံးကဆက်ပြောထားတာကတော့အခုကတည်းက PPST တည်ဝင်ရှစ်ဖွဲ့မှာ6ဖွဲ့9ဖွဲ့လောက်ကဒီတိုင်းဆက်သွားဖို့ပေါ့နော်အနည်းဆုံးတစ်နှစ်ခွဲလောက်ပေါ့ရွေးကောက်ပွဲတွေဆက်သွားဖို့ကိုအားလုံးကအာသီးသားရှိကြတယ်ဒီပုံစံအတိုင်းပုံစံမပြတ်ပေါ့လေတဲ့ဒါပြင်စရာရှိရင်လည်းနည်းနည်းပပပြင်ပေါ့အဲ့ဒီအစ်စ်ကိုလည်းလက်မခံဘူးပေါ့တဲ့နည်းနည်းလေးဝင်လေးနေကြတယ်ဟိုကလည်းအစ်စ်ကိုလက်ခံဖို့အခြေအနေမရှိဘူးဆိုတော့သူကထွက်လိုက်ပြီးတော့ဒါလမ်းပြလိုက်တာပေါ့တဲ့နည်းနည်းတော့အားဆက်တဲ့သဘောလဲပ
ါကောင်းပါနိုင်ပါတယ်ဆိုပြီးတော့ဒီလိုမျိုးပြောတာရှိပါတယ်ဒါပြောရရင်တော့ဒီဗိုလ်မှူးကြီးခုံးကပြောထားတဲ့သဘောအရဆိုရင်တော့ကျွန်တော်တို့ဒါ KNU နဲ့ကျွန်တော်တို့ဒီတခြားအဖွဲ့တွေနဲ့နည်းနည်းလေးအာဆန်နေ KNU ကတော့ကျွန်တော်တို့အခု PPST ကိုသူကတော့ဆက်မလုပ်နိုင်တော့ဘူးသူက PPCM ဆိုတာကိုသွားချင်တယ်ဒါကဒီအခြေအနေလေးကိုဆက်ပြီးတော့ပြောထားတာပါကျွန်တော်တို့ဒီ PPST အဖွဲ့မှာကတော့ဒါ NC လက်မှတ်ရေးထိုးထားတဲ့ KNU ပါမယ်နောက်တစ်ခါရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS နောက်တစ်ခါပို့မျိုးသားလူမျိုးရေးအဖွဲ့ချုပ် PNL ချင်းမျိုးသားတပ်ဦး CNF မနိုင်ငံလုံးဆိုင်ရာចောင်းသားများဒီမိုကရက်တစ်တပ်ဦး AVSDF ဒီမိုကရေစီအကျိုးပြုဒါကရင်လက်နက်ကိုင်အဖွဲ့ DGB ဒါကရင်ငြိမ်းချမ်းရေးကောင်စီ KNU KNL PC ရခိုင်ပြည်လူမျိုးရေးပါတီ ALP ဒီအဖွဲ့တွေနဲ့ဖြစ်ပြီးတော့ဒါမွန်ပြည်သက်ပါတီနဲ့နောက်တစ်ခါလာဟုဒီမိုကရက်တစ်ပါတီတို့ကလည်း NCA အကောင့်တွေပေါ်ပတ်တွေအဖြစ်ပါဝင်မယ်လဲဆိုပြီးတော့ဒီထဲမှာဆက်ပြီးတော့ရှင်းသားထားပါတယ်ခင်ဗျကျွန်တော်တို့ဒါကတော့ငြိမ်းချမ်းရေးနဲ့ပတ်သက်တာလေးကိုနောက်ဆုံးအခြေအနေလေးတွေဆက်ပြီးသိအောင်ကျွန်တော်ပြောပြပေးတာပါဟုတ်ကဲ့ပါကိုယ်ကဒါဆိုရင်နောက်ဆုံးကျွန်တော်တို့သတင်းတစ်ပုဒ်ကိုလည်းဆက်ပြောပြပါအောင်ကိုချမ်းမြောင်ကြီးနောက်ဆုံးသတင်းနေနဲ့ကျွန်တော်ဒီစံတော်ချိန်ကြောပုံးမှာပါတဲ့သတင်းတစ်ပုဒ်ကိုရွေးထားတယ်ဟုတ်ကဲ့ပါခင်ဗျဒီမှာဆိုရင်ဒီတရားစွဲဆိုမှုရပ်တန့်ပေးဒီအပြောင်အလဲဒီရှက်လှုပ်ရှားမှုစတင်ဆိုတဲ့သတင်းမှာဗျာကိုဟုတ်ကဲ့ပါခင်ဗျဒီမှာဆိုရင်ဒါအတန်ဖွဲ့ခေါင်းဆောင်ပေါ့နော်ဒီမောင်ဆောင်ခါဒီပြောထားတာတော့ဒီတရားရုံးကြီးဒီမှာတဲ့ကျွန်တော်တို့ရောက်စတိုက်လှုပ်သွားဖို့ရှိတယ်တဲ့ဒီလှုပ်ရှားမှုကိုတဲ့အဲ့ဒါမထူးခြားရင်နောက်ထပ်ဒီထက်ပိုပြီးတော့ဒီကြီးမားတဲ့ဆန္ဒပြမှုတွေတဲ့ဒီလှုပ်ဖို့ရှိတယ်ဆိုပြီးတော့ဒီခေါင်းဆောင်ပြောတာပေါ့နော်ကိုဟုတ်ကဲ့ပါခင်ဗျဟုတ်ဒီမှာဆိုရင်ဒါဒီတိုက်တာမင်းထင်ကိုကိုကြီးတို့ဒီကိုနေမျိုးစင်တို့ပေါ့နော်ဒီလိုမျိုးတွေဒီတက်ကြွလှုပ်ရှားသူတွေဖြစ်တယ်အဲ့ဒါသူတို့ပါဝင်ဒီပါဇက်ကိုပိတ်ဖို့ကြိုးစားတာကျူလာရာဒီဖွဲ့စည်းပုံအခြေခံဥပဒေမှာပါတဲ့တက်ရအာဏာရှိမှုတွေကိုဒီနိုင်ငံရေးအသာစီးယူထားတဲ့အားတွေကိုဖယ်ထုတ်ခြင်းလို့အများဆုံးတေယောလွန်မြောင်ခဲ့တဲ့သူတွေဖြစ်တယ်ပေါ့နော်သူတို့ဟုတ်ကဲ့ပါခင်ဗျအဲဒါကိုဒီလူတွေဒီရဲ့ဘက်မှာရတဲ့နည်းနဲ့တရားစွဲဆိုတာတွေကဒီထောင်ထဲမဖြစ်ဖြစ်တဲ့နည်းနဲ့ထဲ့မယ်ဆိုပြီးတော့လုတ်တယ်ဆိုလုတ်တယ်လို့သူမြင်နေဆိုပြီးတော့ဒီတန်ဖွဲ့ရဲ့ကောင်းဆောင်ကောင်းဆောင်ကတော့ပြောထားတာပါခင်ဗျဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျသူတို့ဒီလှုပ်ရှားမှုမှာဒီပါဝင်ခဲ့တဲ့တယောက်ကလည်းပေါ့နော်ဒီနိုင်ငံရေးကျင်းသားဟောမြအဖွဲ့ဟုတ်နိုင်ငံကျောင်းသောနိုင်ငံကျင်းသားဟောမြအဖွဲ့ဒီဥထွန်းကြီးအားဆိုရင်ဒီအပြောင်အလဲဆိုတာလည်းကျွန်တော်တို့ဒီထောင်ရဲ့တင်ဂေတာလည်းဖြစ်တယ်တဲ့ကျောင်းသားသူငယ်တွေအပေါ်မှာရည်ယူနေတဲ့အတွက်ဒီကမ်ပိန်းကိုလှုပ်တင်လှုပ်ထိုက်တဲ့ကမ်ပိန်းဖြစ်တယ်ဆိုပြီးတော့သူကပြောတာပေါ့နော်ဒါကြောင့်မလို့သူပါဝင်ပြီးတော့ဒီကမ်ပိန်းမှာပူပေါင်းပါဝင်ရတယ်ပူပေါင်းခဲ့တယ်ဆိုပြီးတော့ဒါသူပြောခဲ့တာပါဗျာဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဒီ blue shirt ကမ်ပိန်းကိုတော့မနေ့ကတော့ဗိုလ်ထောင်တရားရုံးမှာစလိုက်ပါပြီကျွန်တော်နောက်ပိုင်းမှာလည်းကျွန်တော်တို့ဒီအခုတက်မတော်ကတရားစွဲဆိုထားတဲ့အမှုတွေရှိတဲ့တရားရုံးတိုင်းမှာလိုက်ပြီးတော့ဒီလိုမျိုးအခုလို blue shirt campaign တွေလုပ်မယ်ဆိုပြီးတော့လည်းကျွန်တော်တို့ဒါအတန်အဖွဲ့နဲ့အရက်ဘက်အဖွဲ့စည်းတွေကပြောဆိုထားတယ်ရှိပါတယ်ခင်ဗျာတက်မတော်အနေနဲ့ကတော့ကျွန်တော်တို့ပြီးခဲ့တဲ့ April လတကြံအပြီးလောက်မှာစပြီးတော့ကျွန်တော်တို့ down load မျိုးဆက်တန်ကျက်အဖွဲ့ကိုဒါတက်မတော်နဲ့ပတ်သက်ပြီးတော့ထိခဲ့တဲ့ဝေဖန်နေဆိုပြီးတော့စပြီးတော့တရားစွဲဆိုခဲ့တာဖြစ်ပါတယ်အခုလက်ရှိမှာတော့ down load မျိုးဆက်တန်ကျက်အဖွဲ့ဝင်9ဦးကျွန်တော်တရားစွဲခံထားရပါတယ်နောက်တစ်ခါဒါရိုက်တာမင်းကြီးကိုကိုကြီးကျွန်တော်နောက်တစ်ခါတက်ကြွလှုပ်ရှားသူဘိုးကြီးဟောင်းဦးနေမျိုးစင်နောက်တစ်ခါအာရှလင်းဆရာတော်နောက်တစ်ခါကျွန်တော်တို့ဒီသတင်းဌာနတွေအနေနဲ့ကတော့ကျွန်တော်တို့ဒါ RFA ရခိုင်ခြေစိုက် DMG သတင်းဌာန ARD သတင်းဌာနတို့ကိုတော့တက်မတော်ကနေပြီးတော့တရားစွဲဆိုထားတာလည်းဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါခါလေးကတော့ကျွန်တော်တို့ဒီနေ့ထွက်လာတဲ့သတင်းတွေအနေနဲ့ကျွန်တော်ထူးထူးခြားခြားလေးတွေပါပဲခင်ဗျဟုတ်ကဲ့ပါကိုချမ်းမြောင်ကြီးကျွန်တော်နောက်ဆုံးစီစဉ်ကတ်တုန်းကိုကျွန်တော်ဒီ Daily 11သတင်းစာရဲ့စာမျက်နှာ14ကကတ်တုန်းလေးပါပဲခင်ဗျဒါလေးကတော့ကျွန်တော်တို့ဒါမီတာကားနဲ့ပတ်သက်ပြီးတော့ဟာတယောထားတဲ့ကတ်တုန်းလေးတစ်ခုပါပဲခင်ဗျဟုတ်ကဲ့ပါဒီကတ်တုန်းလေးကိုလည်းအများပြည်သူတွေအနေနဲ့ဆက်လက်ကြည့်ရှုကြပါအောင်ခင်ဗျဟုတ်ကဲ့ပါဒီကတ်တုန်းလေးနဲ့ပဲဒီနေ့မေလ16ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေ channel တွေကကောင်းနေရသတင်းတွေကိုထုံထုံဖတ်ကြားပေးတဲ့သတင်းစာဘောက်ကဖတ်စီရစီစီဒီမှာပြီးဆုံးပြီဖြစ်ပါတယ် DVB ကိုအားပေးကြည့်ရှုနေသူအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကျေးဇူးတင်ပါတယ်ခင်ဗျ